Bravo, can you lead? Oh my God, he's calling me, bro. I'm going to town there. That's way. Can I come? Which way? Yes. You? Thank you, bro. Come. What's your name? Where you want to go? Hello. Can you give me a ride? Oh, thank you very much. Appreciate it. Hey. My name is Chan. Nice. Thank you very much. What is your name? Jana. Jana, nice to meet you. Where are you from? South Korea. South Korea. Good morning, everybody. ကိုကတော့ကျွန်တော်ပေါ့နော်ဗီဒီယိုမရိုက်ဖြစ်တာတော်တော်ကြာသွားပြီပေါ့နော်ဗီဒီယိုကလည်းအရင်ရိုက်ချင်နေတာဒါပေမဲ့ပေါ့နော်မသွားဖြစ်လိုက်ဘူးပေါ့နော်ခီးတွေကအခုကကျွန်တော်ဒီ Havering Beach ကိုကျွန်တော်ရောက်နေတယ် Havering Beach ကနေပြီးတော့မှ Copenhagen တကျုံးလုံးကိုကျွန်တော်hitchhiking သွားဖို့ရှိပါတယ်အဲ့တော့ကျွန်တော်ဘယ်နေရာရောက်မလဲကျွန်တော်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းမသိသေးဘူးပေါ့နော်အဲ့တော့ကိုကထိုင်းမှာကျွန်တော်ဘယ်မောင်းရှိရယ်ညာမောင်းရှိရယ်ကိုကကျွန်တော်ဒီဘယ်မောင်းကနေပြီးတော့ anywhere ဆိုရဲဆိုင်းဘုတ်နဲ့ကျွန်တော်ကိုကစောင့်နေရပဲဖြစ်ပါတယ်ဘာလို့အဓိကပေါ့နော်ဒီ hitchhiking ကျွန်တော်လုပ်ရလဲဆိုလို့ရှိရင်ကိုကကျွန်တော်ဒီဘက်ဆိုလို့ရှိရင်ကျွန်တော်ဟိုလောက်တော့မယ်ဗီဇာရှောက်တော့ပဲပေါ့နော်ဗီဇာရှောက်ပြီးသွားပြီဆိုလို့ရှိရင်15ရက်နေလို့ရှိရင်15ရက်ရန်တဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဇာကြာပြီပေါ့နော်ပြီးသွားရင်ကျွန်တော်တို့ဒီအဓိကကတော့ကျွန်တော်စောင့်နေရတော့ Bangkok ပေါ့နော် Bangkok ရမှာကျွန်တော်ရဲ့ YouTube channel ကိုကျွန်တော်ကနေပြီး Bangkok နဲ့ကျွန်တော်က join လုပ်ရမှာပေါ့နော် Okay အခုကကျွန်တော် hitchhiking ကကျွန်တော်ဘဝမှာတစ်ခါမှ hitchhiking မလုပ်ဘူးအဲ့တော့လွယ်လားခက်လားဆိုတာလေကျွန်တော်မသိဘူးပေါ့နော် Okay အဲ့တော့ကျွန်တော်အခုကbike စောင့်နေပါတော့ဒီလိုပုံစံမျိုးပါနော်ဒီလိုပုံစံမျိုးကိုကကျွန်တော်စောင့်နေမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဘယ်နေရာရောက်မလဲဘယ်လိုဆက်ပြီးမယ်ဆိုတာတော့ကျွန်တော်ဒီဗီဒီယိုအဆုံးထိကြည့်မှပဲသိလိမ့်မယ် Okay ဘယ်လိုလဲကျွန်တော်စိတ်လို့ရှာနေပါတယ် Okay ဟိုကားဆောင်မယ် Okay ဆိုင်ရဒီလိုက် Brother Oh shit It's around almost 10 o'clock in the morning Shitကျွန်တော်ထင်တယ်လူများတဲ့လမ်းကိုပဲကျွန်တော်တို့ဒီသွားပြီးတော့ကျွန်မသွားရင်ကောင်းမယ်ထင်တယ်သွားကောင်းမယ်ထင်တယ်ဘာလို့လဲဆိုတော့ဒီဘက်မှာဆိုကားရန်နယ်လေးရှင်းနေပါတော့ Okay I'm got sweat now ချွေးလည်းထွက်လာ I don't know man ဖြစ်နေတာမဖြစ်နေတာဆိုတော့လုပ်ကြည့်လောက်ပေါ့ထောင်စလား Please. No, man. Shit. Okay. Nobody pick you up. It's okay. The right will come. Okay. အဲ့တော့ကျွန်တော်တို့ဒီဟိုလောက်ကြည့်လိုက်မယ်နော်ဒီလူသားများနဲ့ကျွန်တော်တို့ဒီဟိုရှိမှာဆိုလို့ချင်းကျွန်တော်တို့ဒီလန်ဒလန်ရှိရလမ်းစုံရှိရပေါ့နော်အဲ့လမ်းစုံလောက်ကနေပြီးတော့ကျွန်တော်တို့ဒီစောင့်မဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပို့ပြီးတော့အခွင့်အရေးပုံများမယ်လို့ထင်တယ်ပေါ့နော် Brother, can I come with you? Can I come with you? Anywhere, just right over there. Can I come? Please, man. This is my first. Okay, man. Thank you very much. Okay. Thank you. Are you from Thailand? Where are you from? Sorry? Bali. I'm also Bali, man. So let's go, man. Chị đừng có về đó mà này. Nếu mà gia đình của ông chị sẽ đây sẽ nghe nghe nghe. Thank you. Okay, bà cái ngoài vui. Cô bên đây trong nó ký vào là mọi người ở trong rồi. Yay!
နှစ်ကျော်လာရှိတယ်3နှစ်9နှစ်အဲ့ဒါသိမကြသေးဘူးဒါက9နှစ်ကိုကျွန်တော်တမီးတော့ကြာတော့တော်တော်ကြာနေလို့ဒီအဲ့ဒီကိုဘာပြန်လို့ရအောင် Thank you, brother. So, thank you. Thank you very much. မဘလို့ခေါ်လိုက်လို့အော်ကျေးဇူးတင်ပါတယ်ကျေးဇူးပါ Hello. Where are you going? Right here? Right here? Hurrying? This way or this way? This way. Can I come with you? Oh, only 2,000. Sorry. Okay. Sorry. Yeah. Okay. ကိုကတော့ကျွန်တော်တို့ဒီကိုအောင်ရဲ့ခြေသူနဲ့ကျွန်တော်တို့ဒီလန်ဒရိုတော့ရောက်လိုက်ပါတော့ Oh my god. မရတွေ့ You are low မှာ Okay. အဲ့တော့ကျွန်တော်တို့ဒီနောက်တစ်စီးကိုကျွန်တော်တို့ထပ်ဆောင်မယ်ပေါ့နော်နောက်တစ်စီးမလာခင်ကျွန်တော်တို့ဒီရှောင်းနေတော့ကျွန်တော်တို့လမ်းလျှောက်ကြည့်လိုက်မယ်ပေါ့နော်တွေ့လားလုံးဝ I'm fucking believe it you know I got it right for my first time during ကျွန်တော်ထင်တယ်ကျွန်တော်စောင့်တာ15မိနစ်လောက်မိနစ်နဲ့ဆက်လောက်ပဲရှိရပါတော့ Okay I'm so happy now man oh my god oh view မိုင်းတယ်Okay လောလောဆယ်ကျွန်တော်တို့ဒီကိုကကုန်းစင်းဖြစ်နေတဲ့အတွက်ကြောင့်ဒီကုန်းစင်းပေါ်ကတော့ကျွန်တော်ဒီဟိုမလုပ်တော့ဒီမတားတော့ပေါ့နော်ဘာလို့လဲဆိုရှင်အဲ့ဒီရှိလို့မလို့အဲ့တော့ကျွန်တော်ဒီမြင်းကြီးဘက်ကိုရောက်အောင်ဒီကျွန်တော်သွားမယ်ပေါ့နော် Okay တွေ့ရဟိုမှာဆိုလို့ရှင်ကျွန်တော်တော့ကိုကအခါမှပေါ့နော်ဒီကုန်းပေါ်ကိုကျွန်တော်လမ်းမလျှောက်ရသေးဘူးအခုကဒီ hitchhiking လုပ်တဲ့အချိန်မှာဟိုသူကလေဟိုမနာဟိုတယ်မှာအလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထပ်ပြီးတော့ပို့မပေးနိုင်တော့ဘူးပေါ့နော်ဒါပေမဲ့အဲ့လောက်ပို့ပေးအောင်ကျွန်တော်အနေနဲ့ကျေးဇူးအများကြီးသူ့ကိုတင်တယ်အခုကလောကတည်းကကြည့်လိုက် So cool man So